အင်းအောင်စုစီရဲမှာနဂါလီဂျီဖတ်ကိုထုတ်ပြီးလွှမ်းပိုင်တဲ့ကျွဲနေတဲ့တရုတ်ကဗျာမာလီနန်းစုရီဆိုချစ်ပရိတ်တပ်တို့အားလုံးပဲမင်္ဂလာပါရှင်လက်တလုံးပရိတ်တပ်တို့စိတ်ဝင်စားနေကြတဲ့နဂါလီဂျီဖတ်ရဲ့အဆက်ဟောင်းတရုတ်မာလီနန်းစုနဲ့ဘော်ဘီဆော့ဆာရဲ့အဆက်ဟောင်းလွှမ်းပိုင်ကိုခိုးတွဲနေကြတာလားဆိုတဲ့သတင်းလေးကိုတင်ဆက်ပေးလိုက်ရပါတယ်ရှင် တရုတ်ကဗျာမာလီနန်းစုရည်ဆိုဟာဆိုရင်အောင်မြင်တဲ့ဆိုရောမာလီတယောက်ဖြစ်နေသလိုရုပ်ရှင်တရုတ်ဆောင်ဘက်မှာလည်းအောင်မြင်နေတဲ့သူတအူပါလူမသိသူမသိအဆိုရောဂျီဖတ်နဲ့ရီးစားတွေဖြစ်ခဲ့ကြပြီးအရန်လဲရူခဲ့တာကြောင့်ပရိသတ်တွေကအားကျနေခဲ့ရတဲ့အမှုပညာရှင်ဆုံးတွဲလေးတစ်တွဲပါ2019ခုနှစ်မှာတော့နှစ်ဦးသဘောထားချင်းမတိုက်ဆိုင်တော့လို့ဆိုပြီးလမ်းခွဲပြတ်ဆဲခဲ့ကြတာပဲဖြစ
တချင်းနိုင်ငံအောင်မြင်ပြီးပြိုတိုင်းကြိုက်တယ်လို့လူငယ်တွေအားကြနေရတဲ့အမှုပညာရှင်တယောက်ပါဟိဟော့အဆိုတော်မှလေဘော်ဘီဆော့ပစာနဲ့လေ73နှစ်ကြာတွေ့ခဲ့ကြပြီးလွန်ခဲ့တဲ့နှစ်ကပဲနှစ်ဦးသဘောတူလူသိရှင်ကြားလမ်းခွဲပြက်စေခဲ့ကြတာဖြစ်ပါတယ်လွန်ပိုင်ကတော့တချင်းဆိုတဲ့နေရာမှာအရေးချင်းရှိရောမကပဲအခုချိန်မှာဆိုရင်ရုပ်ရှင်ပိုင်းမှာလည်းနေရာတစ်ခုရထားတဲ့အမှုပညာရှင်တဦးဖြစ်လို့နေပါပြီမကြသေးခင်ကအင်တာဗျူးတစ်ခုမှာလွမ်းပိုင်ကရည်စားရနေပြီလို့ပြောခဲ့ပေမဲ့ပရိသတ်တွေကဘာလို့လဲဆိုတာသိရှိခဲ့ခြင်းမရှိပါဘူးပြီးတော့သူကမကြခင်ချစ်သူနဲ့လက်ထပ်တော်မှာပါလို့ပြောလာခဲ့ပြီးဘသူဘဝဆိုတာအချိန်တရင်ချပြမှာပါလို့ပြောပြလာခဲ့ပါတယ်ထို့နောက်မှာတော့ထိုင်းနိုင်ငံမြို့တော်ဘန်ကောက်မှာလွမ်းပိုင်နဲ့နန်းစုကစ်စပေးနေတဲ့ပုံတွေအတူတူထိုင်နေတဲ့ပုံတွေအင်တာနက်ပေါ်ပေါက်ကြားလာခဲ့တယ်လို့ခိုးတွဲနေကြတယ်လို့လည်းသတင်းတွေထွက်လာခဲ့ပါတယ်အဆိုပါသတင်းထွက်လာတဲ့အချိန်မှာတော့ပရိသတ်တွေကြားမှာဝေခွဲမရဖြစ်နေကြပေမဲ့လွမ်းပိုင်ရဲ့အခုလိုမျိုးအပြုအမူတွေကြောင့်ပရိသတ်တွေကြားမှာသူတို့နှစ်ယောက်တွဲနေကြပြီဆိုတာပရိသတ်တွေကသိလာခဲ့တာဖြစ်ပါတယ်။လွမ်းပိုင်ကလွန်ခဲ့တဲ့နေ့ကပဲသူ့ရဲ့ Facebook page မှာပုံတစ်ပုံတင်ခဲ့ပါတယ်။အဲဒီပုံမှာနဲဆုရီဆိုရဲ့လက်ကအသေးပုံလေးလှုပ်ထားတဲ့ပုံပါနေခဲ့ပါတယ်။လွမ်းပိုင်ရဲ့ပုံမှာနဲဆုပုံအတိအကျကြီးမပါခဲ့ပေမဲ့အဆိုပါလက်ကနဲဆုရည်ဆိုရဲ့လက်ဆိုတာပရိသတ်တွေကအတိအကျကိုသိနေခဲ့ကြပါတယ်။ဘာကြောင့်လဲဆိုတော့လွန်ခဲ့တဲ့နေ့ကနဲဆုရည်ဆိုရဲ့ Facebook page မှာလည်းလက်သေးအယောင်နဲ့လက်သေးအရှိကစနေရာတွေကပါဓပုံစံနဲ့တူနေတာကြောင့်ဖြစ်ပါတယ်။ဒါကြောင့်မလို့လွန်ခဲ့တဲ့နေ့ကလွမ်းပိုင်တင်လာခဲ့တဲ့ပုံနဲ့ပတ်သက်ပြီးပရိသတ်တွေကသူတို့နှစ်ယောက်တွဲနေကြတယ်ဆိုတာတန်တရားရှိလာခဲ့တာပဲဖြစ်ပါတယ်။တချို့ပရိသတ်တွေကသူတို့နှစ်ယောက်အတိအကျကြီးကိုတွဲနေတာပါဆိုပြီးပြောပြလာခဲ့တာတွေရှိပါတယ်။ဒါနဲ့ပတ်သက်ပြီးအဆိုတော်မှလေးနန်းစုကကျမမှာချစ်ရတဲ့သူရှိပါတယ်။အေးအေးဆေးဆေးတတ်တာရရပါပဲ။ဆိုင်းလန့်တွဲနေတာလည်းမဟုတ်ပါဘူး။တမင်တကာချပြတာမျိုးလည်းမရှိပါဘူး။ပရိသတ်တွေကသူ့အလိုလိုတည်သွားကြတာတည်သွားကြပြီဆိုရင်လည်းဟုတ်ပါပြီပေါ့ဆိုပြီးပြောပြလာခဲ့တာဖြစ်ပါတယ်။ပရိသတ်တို့ကဘလို့ထင်ကြလဲသူတို့နှစ်ယောက်တကယ်ပဲတွဲနေကြတာလားဒါမှမဟုတ်တခြားသူတွေနဲ့ပဲတွဲနေလားဆိုတာပရိသတ်ကြီးကိုယ့်ရဲ့အချင်းချင်းချက်လေးကိုလည်း share ပြီး comment လေးမှာပြောပြလို့ရတယ်လို့ဘယ်သူကမှန်လဲဆိုတာဘယ်သူကိုအားပေးနေလဲဆိုတာကိုလည်းပြောပြပေးလို့ရတယ်ဆိုတော့တရင်ကောင်းလေးပါအပ်ပြီးဒီဗီဒီယိုလေးကိုဒီမှာပဲအဆုံးသတ်လိုက်ပါရစေရှင်အဆုံးထိကြည့်ရှုပေးခဲ့ကြတဲ့အတွက်လည်းကျေးဇူးအထူးပဲတင်ရှိပါတယ်ရှင်